ตัดท้าဆိုတော့ဂျပန်ကလည်းမများစေရဘူးဂျပန်စီးသားမှုမရှိတာအော်ဘယ်ရှိပါမလဲအမေကလည်းဖဲသမားဆိုတော့ဖဲချောင်းတွေပဲတင်ပေးမှာပေါ့ဒီဒရမာတွေကြီးပဲပိုင်နေုံနဲ့လည်းမလုံလောက်ဘူးပေါ့เนาะတကယ်တမ်းဒီလိုအမွေစိန်တွေရောအဲ့လိုဟာတာတွေရောအဲ့လိုပိုင်နေရဆိုရင်တော့ဒါဘာပဲပြောပြောဟိုပရိသတ်ကလည်းပို့ပြီးတော့အော်ဆွဲဆောင်ရတယ်ဆိုတော့အတိမပြူမှုမျိုးရနိုင်ပေါ့เนาะဆိုတော့ ဘောအဲ့လိုမျိုးအမွေစိန်ကားမျိုးတွေလည်းရိုက်တာလည်းတွေ့ရပြီးတော့ဟိုအခုဆိုလည်းထွေလာရေးကြည့်ရတယ်ပေါ့เนาะဆိုတော့ဟိုတော်တော်လေးလုံနိုင်နေဆိုတာလည်းတွေ့ရတယ်ဆိုတော့ဒါတော့ဘောအတွက်ပရိသတ်တွေအများကြီးထက်တူဘူးပဲရှိပါတယ်ကျမတို့ဟုတ်ကဲ့ကိုပဲတော့ရှိမှာဒီနေ့ကတော့တော့ဘောတို့ရဲ့ PC ပေါ့เนาะ Vivo V30 လေး launch လုပ်တာပေါ့ဟုတ်ပေးရတဲ့ဈေးเนี่ยအရင်တန်တယ်ပေါ့เนาะအဲ့လိုမျိုးဟိုစမတ်ဖုန်းမှာ premium smartphone တလုံးကိုကင်ရမှာပေါ့เนาะအဓိကတော့ဟိုဈေးဟိုဒီဖုန်းအရင်ဆုံးလာပြီးတော့text လုပ်ကြည့်ပေါ့เนาะပေးရတဲ့ဈေးเนี่ยဘာမှမဆိုင်ဘူးဆိုတာသိပါပါဘာလို့လဲဆိုတော့ဒီဆိုင်ပိုင်းရော quality ဘိုင်းမှာတော့တခုမှမလျော့ထားဘူးပေါ့เนาะဆိုတော့ဒါပေမဲ့အဓိကဖုန်းသုံးတာဓာတ်ပုံရိုက်တမားအတွက်ဆိုလဲโอเคရယ်เนาะဖုန်းသုံးတာအရင်များတဲ့သူတွေအတွက်အဲ့လိုမျိုးနေစဉ်မှာအရင်ဟိုအခုဆိုလို့ရှိရင်ဘောเนาะမီဒီယာလည်းတိတ်မမှန်အောင်ဆိုဖုန်းအားသွင်းရအရင်ပြန်တဲ့အတွက်ကြောင့်မလို့ဘောတော့ဒီဖုန်းလေးကိုအရင်သဘောကျနေအောင်ဟုတ်ဒီဖုန်းရဲ့အဓိကအားသာချက်ကတော့ကျွန်တော်ဒီ အဲ့ဆိုတော့အဲ့ပြောเนาะအဲ့နာလေးမပြောလိုက်ဘူးနော်ဆိုတော့နော်အဲ့ဘယ်လိုလဲဘယ်လိုမရှိဘူးဟုတ်လျော့ပြီအောင်းလျော့ဆိုတော့ဒီပြီးတော့နောက်ထပ်တစ်ခုကျွန်တော်ကြိုက်တဲ့အချက်ကကြတော့ဒီ battery ပေါ့နော်ဘက်ထရီကငါးထောင်အမ်အေ့ချ်တောင်ပါတယ်ပြီးတော့ခုနကနောက်ပြောသလိုပဲအားသွင်းတဲ့အချိန်မှာလည်းအရင်မြန်တယ်အဲ့အချက်တွေကတော့တကယ်ဒီဖုန်းရဲ့တကယ်အားသာချက်တွေဟုတ်တယ် camera mic လေးကျွန်တော်ရရင်ကြိုက်တယ်ကင်မရာမန်လည်း50မဂါပစ်စယ်တာသုံးမိတာရှေ့ရောနော်လက်တလုံးကတော့အဲ့လိုမျိုးနှစ်ယောက်စုံဖို့ရကလန်းထားတာမျိုးတော့မရှိသေးဘူးပေါ့နော်နောက်ကိုတော့စုံရမယ်လို့လည်းယုံလဲယုံကြည်ပါတယ်ပြောလဲပြောလဲပါတယ်မှတော့နော်တကားတကားကိုရိုက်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 ရိုက
အဲ့လိုမျိုးခီးသွားတဲ့ဘယ်လိုပြောရမလဲကိုမမမျိုးအေးအဲ့လိုမျိုး character ကတော့အဲ့လိုတော့တစ်မျိုးပြီးတစ်မျိုးသွားနေတာပေါ့ခီးရီသွားအဲ့လိုတင်းထောက်လား photographer ဟုတ်မယ်ဟုတ်မယ်အရင်ကြာပြီကိုရင်းကြာသွားပြီကျွန်တော်တို့တော့ကြာသွားပြီအဓိကတော့ဘာမမိရပါလဲဆိုအဲ့ဇက်လန်ရဲ့ဇကြောကတော့ဘောတော့မြန်မာနိုင်ငံမှာရှိရဲ့အဲ့ပြည်နယ်နဲ့တိုင်း14ခုလုံးတော့ဘုရားသွားမှာအဲ့တခုတော့ဘောကံကောင်းမမိရပါတော့ဆိုတော့ရိုက်နေရလဲတော်တော်နဲ့ပြီးနေပြီးခါနီးနေပြီပေါ့နော်ပြီးတော့လူမျိုးစုတစ်ခုစီရဲ့ culture လေးတွေပါတယ်ပေါ့အဲ့အဲ့လိုမျိုးလေးအားကြောင့်မို့လဲတော့ဘုရားလက်ခံပြီးရိုက်ခုခဲ့တာပေါ့နော်အဲ့ကောင်တော့ဘုရားမြန်မာနိုင်ငံရဲ့တကယ်ကိုအလားပါနေရာတွေကိုပြည်သက်တွေကို TV ဖဏားပေါ့မြတ်ကြည့်ရှုရအောင်ပြီးတော့မှပျောက်ချင်းစီရဲ့ culture လေးတွေကိုလူတွေသိလာအောင်ပေါ့နော်ဆိုတော့အဲ့ကားလေးကတော့ဒီကားတော့မြန်မာနိုင်ငံမှာရှိတဲ့လူမျိုးစုတွေကို promote လုပ်တဲ့ပုံစံမျိုးပေါ့နော် culture လေးပေါ့ဟုတ်ပြီးတော့နှစ်ယောက်မှလည်းအဲ့လိုချစ် drama လေးပစ္စည်းလေးလည်းပါပေါ့ rural လေးလည်းပါပါတယ်ဟုတ်အဲ့တော့ rural လေးညက်ကြအများကြီးမဟုတ်လားအများကြီးမဟုတ်ဈိုက်တော့ဈိုက်တယ်တကယ်မမမီတော့ဟုတ်တယ်မမမီတော့ရှားပြီရောအဲ့လိုမျိုးဇလန်ကြော်ရုံမျိုးနဲ့ဆိုတော့ဘွားတော့ရိုက်ချင်သေးတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုဇလန်လေးဆိုလည်းအရင်တကယ်လဲကောင်းလဲကောင်းတယ်တကယ်ကိုဘာပြောတာကျွန်တော်တို့ကသေုပ်ဆောင်နေဖြစ်တဲ့အတွက်ဒီ drama တွေကြီးပဲပိုင်နေုံနဲ့လည်းမလုံလောက်ဘူးပေါ့နော်တကယ်တမ်းဒီလိုအမွေစိန်တွေရောအဲ့လိုဟာတာတွေရောအဲ့လိုပိုင်နေရဆိုရင်တော့ဒါဘာပဲပြောဟိုပရိသတ်ကလည်းပို့ပြီးတော့အော်ဆွဲဆောင်ရတယ်ဆိုတော့အတိမပြူမျိုးရနိုင်တယ်ပေါ့နော်ဆိုတော့ဘောကအဲ့လိုမျိုးအခုအမွေစင်ကားမျိုးတွေလည်းရိုက်တာလည်းတွေ့ရပြီးတော့အခုဆိုလည်းထွေလာလေးကြည့်ရတယ်ပေါ့နော်ဆိုတော့ဟိုတော်တော်လေးလုံနိုင်နေဆိုတာလည်းတွေ့ရတယ်ဆိုတော့ဒါတော့ဘောအတွက်ပြည်သက်တွေအများကြီးထက်တူဘူးပဲရှိပါတယ်ကျမမမေးပါဘူးဘယ်လိုဘယ်လိုများများတော့ဟိုအေးတယ်ဟောအေးတယ်ဟောအေးပါလေအေးပါလေအေးတယ်စကားပြောတော့တွေ့တယ်စကားပြောတော့တွေ့တယ်ပြောတော့ဘောယင်းနီးွားပြီဆိုတရစပ်လွတ်တော့
နာခင်းတဲ့သူကနားထောင်ပြီးတော့ပဲစခြင်းဆိုတိတ်မပြောသေးဘူးလူရတော့ဘောအေးရယ်ဘောမင်းတော့ရင်းနှီးသွားပြီဆိုတော့ဘောအဲ့လိုဒီတေးပြောတာTVC ရိုက်တုံးကလား TVC ရိုက်တုံးကတော့အဲ့လိုပဲနှစ်ယောက်စုံနဲ့စင်းနေရိုက်လိုက်တစ်ယောက်ချင်းစီရိုက်လိုက်ဆိုတော့တော်တော်ကိုအချိန်ကအရင် rush ဖြစ်တယ်ဘောတော့ဒါပေမဲ့ on set ပေါ်ရောက်မှာပဲတယောက်နဲ့တယောက်ပြောဖြစ်တာလေဟုတ်ပြောဖြစ်တာကပြီးတော့တော့ဘောကလည်းအခု TV ကျော်ရအတီတီ TVC ကြည့်လိုက်တယ်ဆိုရင်လည်းအတိမှာဘောနော်တော့ဘောစင်းနေလည်းများတယ်များတော့အဲ့လိုနှစ်ယောက်ကတယောက်ပါတယ်ဆိုတော့တယောက်ပါပြီးတော့တယောက်နှစ်ယောက်စုံတဲ့အချိန်မှာဆိုလည်းအဲ့လိုအများကြီးညီဝင်းကလည်းအရင်အေးတော့ကတ်လို့ပြောလိုက်တာနဲ့တယောက်ကလည်းရှင်နေတို့ကတယောက်ကလည်းရှင်နေတို့ကပြီးတော့အနွေးရည်ပြန်ဝေးဘောနော်အဲ့လိုဆိုတော့ဟိုပျော်လဲပျော်ခဲ့ရပါတယ်เนาะမတရားရယ်မတရားရယ်ပျော်ရဲတက်ဆွေဟိုအရင်အေးတဲ့ဟာလေအရင်အေးနေတဲ့အချိန်မှာကျွန်တော်သူ့ကိုဆိုင်ကယ်တည်းစည်းပြီးတော့ရေပါပတ်တာအဲ့မှာရေပါပတ်တာအေးရေရတယ်အဲ့လိုအဲ့လိုရေပါရိုးတဲ့ဟိုလိုအေးစိန်ွားတကယ်ရင်အေးတဲ့အချိန်မှာရေပတ်ခံလိုက်ရအောင်ပေါ့လို့အဲ့ဒါမမေ့ရအောင်တော့ဘလို့ရေပတ်တဲ့သူတွေရရှိရဒရိုက်တာတိကက်ကတော့မပတ်နေတော့ဆိုတော့တို့ကလည်းရောင်ပြီးထပ်ပတ်တယ်ကျွန်တော်တို့တကယ်ကြီးအေးွားအောင်ပေါ့နော်ဆိုအဲ့ဒါတော့အမတ်တရားတော်တော်အေးနေရအဲ့အချိန်တော့ကလေကြည့်နေတာဘာမှမသိတာတော့အင်းကြီးပပားလေးနဲ့အပြင်မှာဆိုရိုက်ပြရတယ်ကြည့်ကျွန်တော်တို့ဝင်းဘရိတ်ကာတွေပြန်ခြုံသွားရင်လူအိတ်တွေကင်ရအောင်ပေါ့ဟုတ်ဒါအေးတော့အေးရအခုလေးပါရေရှေ့ရှေ့ရနေတော့ရေပုံးနဲ့ပတ်လိုက်တော့ဟုတ်တယ်ကိုရှိမှသူ့ကိုကာထားတဲ့အနေနဲ့ဆိုတော့သူ့လဲဆိုတော့ဆိုရဒါပေမဲ့ကိုအဲ့အောက်ပိုင်းတစ်ခုတော့ရွှဲသားရွှဲသားအဲ့လိုဖြစ်တယ်ပြောမရဘူးဆိုရင်နောက်တစ်ခါပြန်ရဲဆိုအာလူကတောင့်အောင်တောင့်အေးခဲ့ကျွန်တော်တို့နှစ်ယောက်အခုလိုမျိုးဟိုစုံစည်းခွင့်ပေးတဲ့ဗီဒီယိုလည်းရန်ကျေးဇူးတင်တယ်ပေါ့နော်အခုလိုမျိုးတော့တို့ဒီ market မှာတကယ် quality ကောင်းတဲ့ smartphone ဖြစ်ရည်တည်နေတဲ့ Vivo နဲ့အခုလိုမျိုးလည်းတွေ့ရတဲ့တော့လည်းတော့အဝမ်းအရင်ဝမ်းသာရဲပေါ့နော်အကြီးကတော့တို့က30သူတွေရဲ့လက်ထဲကိုတော့ရဲ့ပြည်သက်တည်ရဲ့လက်ထဲကိုထည့်ရတဲ့အခါမှာတို့လည်းဒါကိုကြော်ညာတဲ့ဖုန်းတစ်လုံးဖြစ်တဲ့အတွက်ကြောင့်မလို့တကယ့်ကို quality ကောင်းတဲ့ဖုန်းပဲပြိတက်ကိုပေးတင်တယ်ပေါ့နော်ဆိုတော့နော်ဖိုးတို့နဲ့ Vivo တို့နဲ့အများကြီးအခြေပတိတွေဆက်ပြီးတော့သွားဖို့လည်းရှိပါတယ်လို့စောင့်ကြည့်ပေးပါအောင်ပြောချင်ပါတယ်